တကယ်တော့လေအဲ့အင်တာဗျူးအကြောင်းကိုရှင်းပြမယ်ဆိုအဲ့အင်တာဗျူးကလေအရင်ဆုံးဟိုဟိုအဲ့အင်တာဗျူးကအရင်ဆုံးတက်တက်ဖြေထားတာပွဲတစ်ပွဲမှာပေါ့နော်အဲ့ပွဲတစ်ပွဲမှာဖြေထားတာပြီးတော့မှအဲ့ဟိုဒီဟိုင်းနဲ့အဲ့လိုဘာတွေမှလည်းမသိအဲ့လိုရှုပ်တဲ့င်းနေပေါ့နော်အဲ့လိုမျိုးတွေအဲ့လိုတွေတက်လာကြတာတက်လာတာနဲ့တွန်ဆက်ရဲ့အင်တာဗျူးနဲ့ကိုပေါင်းလိုက်တာပေါ့နော်ပေါင်းပြီးတော့အဲ့လိုတက်လာတာဆိုတော့အဲ့ဒါကြီးဆိုတော့စိတ်တော့ရှုပ်သွားတာပေါ့နော်အဲ့တော့ကိုယ့်ကိုတကယ်ချစ်တဲ့သူတွေကအဲ့လိုမျိုးဟိုအဲ့လိုအားပေးကြရတယ်ချစ်ကြရတယ်အဲ့လိုအဲ့အချိန်မှာကိုယ့်ကိုချစ်တဲ့လူတွေကိုတွေးလိုက်ရတဲ့အတွက်ပေါ့နော်အယံပြောတယ်ပြီးတော့တွန်းဆက်ဘာပဲဖြစ်နေနေဘာပဲလှုပ်လှုပ်ပေါ့နော်တွန်းဆက်ကိုအမြဲတမ်းအဲ့လိုဟိုချစ်ပေးတယ်အဲ့လိုမျိုး support ပေးတယ်တငယ်ချင်းတွေအဲမိတ်ဆွေအပေါင်းအသင်းတွေပေါ့နော်ပရိသတ်တွေတယောက်ချင်းစီတိုင်းအချိန်မှာအဲ့လိုဒီနေရာနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်တယ်တကယ်တော့အင်တာဗျူးကဖြေတယ်လို့ကျွန်တော်ပြောအဲ့ဒီအင်တာဗျူးကိုဖြေခဲ့တယ်ဆိုတာအဲ့တုန်းကတကယ်ခံစားချက်ပေါ့နော်တကယ်ကြုံခဲ့ရတဲ့အရာကိုဟိုအဲ့လိုဖြေတာပေါ့နော်ဒါလူဆိုတော့လေဒါကတော့ကြုံရမှာပဲဒီဟာကတော့အလူတော်တော်များများပေါ့ဘယ်လိုပြောရမလဲဟိုဟိုမကြုံဘူးတဲ့လူလည်းရှင့်ရှင့်ပါပေါ့နော်တော်တော်များတော့ဒီလိုအရာတွေကတော့ကြုံရမှာပဲအဲ့တော့ကိုကလည်းအဲ့လိုမျိုး तू ကမေးတဲ့အချိန်နဲ့အော်ကိုကြုံဘူးတဲ့အရာနဲ့ကိုအဲ့လိုပဲပြပြလိုက်တာပေါ့ဟုတ်မှန်တိုင်းပြောရရင်တော့အခုချိန်မှာဟို relationship ကိုကြောက်ကြောက်တယ်ကြောက်တယ်ဆိုတော့ဟိုဘယ်လိုပြောရမလဲဟိုခံစားရတာတွေအများများတယ်ခံစားရတာတွေအများများတဲ့အချိန်မှာထပ်ပြီးတော့ relationship ကိုထပ်ထားဖို့တော့အဲ့လိုဟိုတိတ်မစင်စားခြင်းဘောနော်မစင်စားခြင်းကိုလောက်ရမဲ့အလုပ်တွေကိုဘွားမှာလောက်ရမဲ့အလုပ်တွေအများကြီးရှိသေးရဲ့ပြီးတော့ကိုကိုချစ်တဲ့သူတွေဘောနော်အဲ့လိုမျိုးတွေရှိရ928မြစ်တိုင်းနဲ့အေဂျင့်တွေကဖြစ်တဲ့အတွက်ဒီ1500အချစ်တွေကလေအခုချိန်မှာပူလောင်နေတယ်ပူလောင်ပြီးတော့အဲ့လိုကိုအတွက်ဆိုရင်ဟိုဟိုအဲ့လိုဘယ်လိုပြောရမလဲပျော်ရတာနည်းနည်းပေါ့နော်အဲ့လိုစိတ်ဆင်းရဲရတဲ့အရာလေးတွေလည်းရှိတဲ့အတွက်ထပ်ပြီးတော့ထားမှာတော့တကယ်ကိုအခုချိန်မှာအရန်ကိုကြောက်ပါတယ်လို့တကယ်တော့အဲ့ဒါတွေအစအပြတ်မပြောချင်တော့အဲ RS ကိုအစအပြတ်မပြောချင်တော့ဒါတွေအားလုံးကလည်းပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ဆက်အားလုံးကိုလည်းမေးလိုက်ပြီအဲခေါင်းထဲမှာလည်းမရှိတော့ဘူးမရှိတော့ဘူးအားလုံးကိုလည်းမေးလိုက်ပြီဖြစ်တဲ့အတွက်ဒီလိုအစနေတော့ဘာမှပြန်မပြောချင်တော့ပါဘူးချေးရေဟုတ်ဘုရားတော့ RS ကပြန်တွေ့ရောကိုစိတ်ကရောဟိုကပြည်ရတယ်ပြန်တွေ့ပြန်ဆိုရင်တော့အဲ့လိုပဲ तू အဲ့လိုဟိုသူပြပြရလဲကြီးပြလိုက်မှာပေါ့နော်အဲ့လိုကိုဘက်ကတော့အဲ့လိုခြေမူးအဲ့လိုဖြစ်နေစရာအကြောင်းလည်းမရှိပါဘူးကိုဆက်အစတွေကအေးအေးဆေးဆေးပဲနေတတ်တာကိုလည်းသိပါတယ်တော်တော်များများသိတာဆိုဟိုတိတ်ပြီးတော့ခေါင်းထဲမှာဟိုကမရှိပါဘူးဟုတ်အဲဒီ2020မှာတော့ပို့ပြီးတော့အလုပ်တွေစူးစမ်းမယ်မိသားစုကိုအဲအချိန်ပေးမယ်ပေါ့နော်မိသားစုအချိန်ပေးမယ်ချစ်တဲ့တငယ်ချင်းတွေနဲ့အတူတူနေမယ်ဒီ2020မှာတော့အဲ့လိုဒီအေဂျင့်နဲ့ဒီမြစ်တိုင်းနဲ့ပဲကုံဆုံးပြီးတော့ဒီလိုပဲနေသွားကြမှာလေဟုတ်တယ်ပါအပူတွေထပ်မရှာတော့အပူတွေထပ်မရှာတော့ဟုတ်တယ်ပါအဲ့တော့ပျော်ရွှင်ဖြစ်သွားနိုင်လားမကလေးတွေလည်းပေါင်းတော့အဲ့ကျွန်တော်အဆူရလည်းပေါင်းရစေအပျော်ကြီးရဖြစ်သွားနိုင်လောက်တယ်ဘယ်တော့ပူဝမ်းပါ့မလဲအေးဟုတ်တယ်မိဘကတော့ပူသဘောကျပါဟုတ်တွန်းဆက်ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဘလို့အချိန်မဲ့ဖြစ်ဖြစ်တွန်းဆက်ကိုအမြဲတမ်းချစ်ပြီးတော့အားပေးတဲ့ပရိသတ်တွေအကုန်လုံးကိုပေါ့တွန်းဆက်ဒီနေရာနေပြီးတော့ကျေးဇူးတင်ပါတယ်လို့ချစ်ခင်အားပေးတဲ့အဲအမြဲတမ်းဘလို့ပဲစိတ်ညစ်စရာပဲရှိရှိပါပဲရှိရှိပေါ့နော်အားပေးတဲ့တငယ်ချင်းတွေရောမိတ်ဆွေအပေါင်းအသင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်လို့အမြဲတမ်းလည်းပေါ့နော်ဒီမြစ်တာလေးတွေနဲ့အေးအေးချမ်းချမ်းနဲ့တောက်လျှောက်အဲ့လိုပျော့ပျော့ရွှင်ရွှင်နဲ့နေသွားကြပါလေလို့ဟုတ်ကျေးဇူးပါကျေးဇူးပါဟုတ်